အားလုံးမင်္ဂလာပါဗျာ ဒီနေ့6ရက်8လ2024အင်္ဂါနေ့နေ့လယ်2နာရီ30မိနစ်ခန့်ချင်းတပည့်တော်ပူဇော်တော်လူတော်စင်ပိုင်းတွင်ရာဇဝဘုဒ္ဓစင်ဘုဒ္ဓ history ဘုရားမသာဆိုင်ရာသမိုင်းပါတာရဲ့ပူဇော်ချက်အပိုင်း249စတင်ပူဇော်ဖတ်ကြားပေးပါတော့မယ်ဗျာonline မှာကြည့်ရှုလေးလာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှပြရမ်းမှချမ်းသာကြပါစေလို့ဦးစွာဆုတောင်းပတနာပြုပေးပါတယ်ဗျာ။ဘုရားကျဲအပိုင်းဘယ်လောက်ရောက်ပြီလဲ။အပိုင်း249ဇာမင်းကဘယ်လောက်မှရှိတယ်။165နော်။တပည့်ရဲ့စာအုပ်ငယ်လေး130အရှင်မရှိနေပါလေမနေ့ကအဆက်လေးပြောသွားမယ်ဗျာနော်အဲ့မှာမနေ့ကအဆက် The first session entitled Basaitiya In new marriage, 92 orphans are relating to the careless as leading to insect decides to lack of respect for the Buddhist teaching and disciplinary code and to not compliance with the direction given in the letter and lastly to in this spirit as in the use of bath, seats, robes, etc., while dwelling in a monastery. The first session, Ngāgu Miao Ambaimbo, Ngāgu Miao Akan, Shema Miao, Shema Runga Akan Banaku Bige Bido, Legu Bari Bige Dado, Barazika Ye, Masaidiya Ye,ပါရာဇိကပြပြတာပြောပြီးပါစိတ်တရားပြီးရင်အာနိယတဟုတ်တယ်မလားပြီးရင်ဘာပါသေးတော့ဇန်ဟမ်တန်ဃာတိတရားအရင်ပြောပြီးပြီလေဘယ်တန်ဃာတိတရားလဲမပါရာဇိကရဲ့တန်ဃာတိစေစားရဲ့အာနိယတရဲ့ဟမ်နေသကိဟာပါစိတ်တရားရဲ့လေးခုပြီးပါပြီအခုကဘယ်နှခုမြောက်တော့၅ခုမြောက်ကိုကြည့် entitled basaitiya အဲ့လိုပြောတာ basaitiya လို့ entitled ဆိုတာကခေါင်းစဉ်ဖော်ပြထားသော title entitled ဆိုတာခေါင်းကမှဲ့တာပေါ့ရပြီနော် entitled basaitiya basaitiya လို့ခေါင်းစဉ်တက်ထားတဲ့ the first session 5ခုမြောက်အပိုင်း5ခုမြောက်အကန့်ကတဲ့92 offense 92ပါးသော offense ဆိုတာပါတော့အပြစ်တွေကို enumerate ဆိုတာကသူကနေစတင် separately ပေါ့ 1 by 1သူကတကူချင်းစီအဲ့လိုပြောတာ1 by 1 enumerate ဆိုတာကတကူချင်းစီခွဲခြားအမိပေးထားတယ်အဲ့လိုပြောလိုက်မမှန်တော့အမိပေးထားတာပေါ့ခွဲခြားအမိပေးတာအင်တိုက်တယ်ပါစိတ်တရားပါစိတ်တရားလို့အမိမဲ့ထားတဲ့ခေါင်းစဉ်တက်ထားတဲ့ရတယ် the first session 5ခုမြောက်အပိုင်း5ခုမြောက်ဒီသိက္ခာပုဒ်တွေကိုတော့92 offense 92ပါသောအပြစ်တွေကို enumerate ဆိုကတခုချင်းစီထည့်သွင်းเนาะခွဲခြားရည်ရွယ်ထားတယ်ပေါ့ခွဲခြားရည်ရွယ်ထားတယ်ဘလို့ခွဲခြားရည်ရွယ်လဲဆိုတော့နောက်ကဆက်လာတယ် relating to ဆိုတာဆက်နွယ်ပြီးတော့
တပည့်တော်ဒီမှာနော်စာထဲမှာတပည့်တော်ပြထားတယ်ဒီမှာ2ဆိုတဲ့လေးတွေကအများကြီးပဲ1 2 3 4အချက်၄ချက်ကိုပြောတာ relating to ဆိုတာဆက်နေဆက်တဲ့ခါမှာဘယ်နှခုဆက်လဲဆိုခုနဖတ်ပြသွားတယ်အချက်၄ချက်ရှိမှကြည့်မယ်အချက်၄ချက်ကြောင့်ပေါ့ဒီမှာတော့သူပြောပြတယ်အချက်၄ချက်ကြောင့်ဒီစာကိုသူနော်ဒီပါစိတိယကိုပြန်ပြီးတော့ဒီမှာလိလသုံးသက်တဲ့ခါမှာအချက်၄ချက်တွေ့တယ်အဲ့အချက်၄ချက်နဲ့ဆက်ဆက်ပြီးတော့ဒီ92 offense ဆိုတဲ့92ပါသောအပြစ်တွေကိုခွဲခြားပြီးတော့ရေတွက်ထားတယ်သူအုပ်စုနဲ့သူပေါ့အဲ့လိုပြောတာခွဲခြားပြီးတော့အုပ်စုလိုက်ဖြစ်ဖြစ်တိတ်ခဘုတ်တွေကိုအဲ့လိုသတ်မှတ်ထားတယ်အဲ့မှာကြည့်မယ် reading to ပထမဆုံးဆက်ဆက်တာကဘာလဲဆိုတော့ careless as reading to insecticide insecticide ဆိုတာကတော့အဖြောင်းပြောင်းရင်တော့သူက insect ဆိုတာပိုးနော်တဆိုင်နောက်တွေ့တဲ့ခါကျရင်သူကဘယ်လိုဖွင့်ရလဲဆိုတော့နော် a chemical substance made in that you for killing insect especially though which is a plant သူက for killing animal insect ဆိုတာတတဝိုင်းသုံးတက်ဖို့တာယူသုံးနေနော် chemical substance made ဆိုတာကဓာတုပေဒ substance ဆိုတာယာတွေပေါ့ဓာတုတွေကဆေးဝါးတွေပေါ့တတဝိုင်းတက်ဖို့သုံးထားတယ် especially တဲ့Though wish eat a plant. Do I be who eat a wish eat a plant? So I got Siberia, Dipini, Dipini, Obedi Mani, Sales, Tatawari go, Tapo, Totare, Yawiri will build up. As a bow, Virginal. Now, insert the saga, both are stable. Tajana, reading to the insert the side, both are in a sunny careless as ကဟိုပြောမယ်ဆိုရင်တော့ careless as ကဟိုဂယုမဆိုင်တယ်တနည်းပြပြောမယ်ဆိုတော့နမောနမက်ပေါ့ careless ကတတိမမှုတာနမောနမက်အလုတ်လုတ်တယ်ပေါ့အဲ့လိုပြန်လဲရတယ်ဒါပေမဲ့ပိုးသတ်စင်းနဲ့ပတ်သက်တယ်လို့မပြန်ဘဲနဲ့ဒီနေရာမှာတော့တရဝါတွေကိုသေစေနိုင်တော့เนาะအဲ့လိုပြောလိုက်ရ insert the size ဆိုတရဝါတွေကိုသေစေဖို့ရ leading ဆိုတာ ulti စေတာအဲ့လိုပြန်လို့ရတယ်เนาะတရဝါတွေကိုသေစေဖို့ ulti တာပေါ့အဲ့လိုပြန်လို့ရတယ်လီဒင်းဆိုတာကဥတီတာအဲ့ဘက်ကိုလမ်းကြောင်းကိုသွားတာပြောတာအလောက်တစ်ခုလောက်တဲ့အခါမှာနော်ကိုလောက်တဲ့လုပ်ငန်းတီဘယ်ကိုဥတီလဲဘယ်လမ်းကိုဥတီလဲအခုကဘယ်သူဥတီတာတော့ insect decide ဆိုတာပါတော့ပိုးမွားတဲ့ဘာတွေကိုသေဖို့ဟာအဲ့လိုမျိုးဥတီနေတဲ့ careless as ဆိုတာပါတော့နမောနမက်ပေါ့ဂယုမဆိုင်တဲ့နမောနမက်တတိမဲ့အမှုမဲ့မတ်မဲ့အဲ့ဆိုလှုပ်ဆောင်ချက်တွေနဲ့ဝလာတဲ့သူဆိုတာဆက်နွယ်တာဒါတစ်ချက်အမှန်တရားပါတယ်သိစေဖို့ရဥတည်နေတယ်ပေါ့ကိုလိုရက်ကအဲ့လိုမျိုးပေါ့လှုပ်တဲ့နမောနမက်လှုပ်တဲ့ပါတော့ careless as ဆိုတာကနမောနမက်လှုပ်တဲ့အလုပ်တွေလို့ပြောတာနောက်တစ်ခုကဘာလဲဆိုတော့ to lack of respect for the Buddhist teaching in disciplinary code နောက်တစ်ခါလည်းပဲ relating to ပေါ့မြောက်တာလို့ for the Buddhist teaching ဆိုတာကမြတ်စွာဘုရားရဲ့အဆုံးအမတွေအံပိတကမှာလည်းပဲ disciplinary code ဆိုတာပါတော့စီကံမှန်ဆိုင်ရာစီကံဥပဒေတွေပေါ့ဝင်းဤဥပဒေတွေ disciplinary ဆိုတာကရန်တံခါးတွေလိုက်နိုင်ရမယ်စီကံမှန်ဆိုင်ရာ code ဆိုတာဥပဒေတွေလို့ပြမဲ့တော့ဝင်းဤဥပဒေပေါ့ဝင်းဤဥပဒေနဲ့ for the Buddhist teaching ဆိုတာဗုဒ္ဓရဲ့အဆုံးအမတွေမှာအဆုံးအမတွေအတွက်အဆုံးအမတွေမှာ lack of respect ဆိုတာကလေးစားမှုတွေ lack ဆိုတာပါတော့ကဲမဲ့တာဒိက္ခဘုတ်တွေကိုနော်ဒိက္ခဘုတ်တွေအပေါ်မှာဗုဒ္ဓရဲ့အဆုံးအမတွေပေါ်မှာလေးစားမှုကင်းမဲ့တာဒါနဲ့ဆက်နေပြီးတော့မှဘာဖြစ်လာတော့နော်ဒါနဲ့ဆက်နေပြီးတော့ဖြစ်တဲ့အပြစ်တွေအချက်နှစ်ချက်ရှိသွားပြီနောက်တစ်ခါနံပါတ်နောက်ထပ်နံပါတ်3ပေါ့ပြောမယ်ဆိုတတိတော့မတက်ထားဘူးဒါပေမဲ့ကိုယ့်ဘက်ကိုပြောကြည့်တာနောက်ထပ်တစ်ချက်ကဘာလဲဆိုတော့ relating ဆိုတာလေးမြုပ်ထားလို့Ready to NASA compliance with the direction given in the letter. In the letter, so I got to a chen na chet ma nao chet go pyora. Prathama chet ga careless as reading to inside the size ra hote mla. Da ga for ma shi. Duriya chet ga ba lo. Lack of respect for the Buddhist teaching in disciplinary code so I got duriya a chet. Ai na chet go ma အဲ့နှစ်ချက်ကမှဒုတိယချက်ကိုသူကသုံးကျင်တော့ပါပြတော့ in the letter ရဲ့အဖွဲ့မှာ the second of the two
ပြီးပဲသင်းစော Cruise Privacy Mansion ပေါ့အထက်မှာဖော်ပြတဲ့အချက်နှစ်ချက်လူနေရာပုံကနှစ်ခုဘာပဲပြောပြောနှစ်ခုတည်းကတစ်ခုယူရင်ရှေ့ရောက်ယူရင် Form နောက်ဟာယူရင် Letter ဒါသိသွားပြီ In the Letter စာထဲမှာလို့ပြန်ပါဆိုလို့ရင်ပြမရ In the Letter ဆိုတာနောက်တစ်ခုဆိုတာကအပေါ်မှာပြခဲ့တဲ့နှစ်ချက်မရှိဘူးလားအဲ့နှစ်ချက်ထဲမှာဘယ်ချက်ကိုပြောတာလဲဒုတိယချက်ကဘာလို့အကုန်ဖတ်ကြည့်လိုက်စာလေးဖတ်ကြည့်လိုက်လက်ခေါ် God respect for the body teaching in disciplinary code အဲ့ဒါကိုပြောတာဘာပြောလဲဆိုတော့ဝိနည်းစည်းကမ်းဥပဒေတွေပေါ့ဝိနည်းစည်းကမ်းဥပဒေတွေနည်းပြပြောမယ်ဆိုရင်တော့ဗုဒ္ဓချက်မှတ်ခဲ့တဲ့ disciplinary code ဆိုတာဝိနည်းစည်းကမ်းဥပဒေတွေနည်းပြလိုက်နာကျင့်သုံးရမယ်ဟိုနည်းပေါ့ဝိနည်းစည်းကမ်းတွေပေါ့ကျင့်ဝတ်တွေပေါ့ဒီဟာတွေနည်းတဲ့ body teaching မြတ်ဗုဒ္ဓရဲ့အဆုံးအမတွေပေါ့မှာလက်ကော့ဘာတော့ respect လေးစားမှုကင်းတာအဲ့ဒီလေးစားမှုကင်းမဲ့နေရာမှာပြောတာအဲ့လိုပြောလေးစားမှုကင်းတဲ့နေရာမှာဆိုတာအဲ့လိုပြောတာပေါ့ in the letter ဆိုတာဒုတိယအချက်မှာပြောတာ given ဖော်ပြထားသော given ဆိုတာဖော်ပြထားတာပေါ့ now we need to get any ဗုဒ္ဓရဲ့အဆုံးအမတွေဖော်ပြမထားဘူးလားအဲ့မှာဖော်ပြထားသော given ဆိုတာပေးထားသောဖော်ပြထားသော now direction ဆိုတာကwith the direction ဆိုတာ with the direction လမ်းညွှန်ချက်တွေနှင့်အတူလမ်းညွှန်ချက်တွေမှာအဲ့လိုပြတာလမ်းညွှန်ချက်တွေမှာလမ်းညွှန်ချက်တွေနဲ့အတူ with ဆိုတိုင်းပဲအတူလို့မပြန်လည်ရတယ် with the direction direction ဆိုတာ instruction နဲ့တူတယ်လမ်းညွှန်ချက်ညွှန်ကြားချက်ကိုပြောတာ direction ဆိုတာကလမ်းညွှန်နဲ့ရှင်းပြပြသိပြီးသား the way to how to go ပေါ့ direction ဆိုတာလမ်းညွှန်တာမလားဘယ်သွားဘယ်သွားအဲ့လိုမျိုးပေါ့ဘာလို့ဘာလို့အဲ့တော့ in the letter ဒုတိယအပိုက်ပေါ့ဒုတိယအချက်ပေါ့နော်ဗုဒ္ဓရဲ့စီမင်းနေဝိနည်းစည်းကမ်းနေနဲ့သုံးမတွေမှာ given ဖော်ပြတဲ့ direction ပါတော့လက်ညွန့်ချက်တွေမှာတဲ့ non compliance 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 ဆိုတာက when people obey order rule or request ပေါ့တောင်းဆိုမှုတွေစည်းကမ်းနေနော်အမိန့်တွေကိုလိုက်နာတယ်ဆိုရင် compliancecompliance ဆိုတာစီကံလိုက်နာတာပြောတာ non compliance ဆိုတာပါတော့စီကံမလိုက်နာမှုအဲ့လိုပြောတာမလိုက်နာမှုပေါ့ရှေ့မှာကစီကံပါတယ်ဆိုရင် compliance with the direction ဆိုတာလမ်းညွှန်ချက်တွေကိုမလိုက်နာတာပြောတာရပြီနော်အဲ့တော့ပြန်ပြောကြည့်မယ် in the letter တဲ့ဒုတိယအချက်ပေါ့ဒုတိယချက်မှာ given ဖော်ပြထားသောเนาะဖော်ပြထားသော the direction ဆိုတာလမ်းညွှန်ချက်တွေတနည်းပြပြမယ်ဆိုဗုဒ္ဓညွှန်ကြားထားတဲ့အဆုံးအမမှုတွေပေါ့ဝိနည်းစည်းကမ်းတွေပေါ်မှာတဲ့ non compliance ဘာပြောရလဲเนาะမလိုက်နာမှုတွေပေါ့ဒီအချက်တွေနဲ့ပေါ်မှာ relation ကိုပြန်ဆက်မယ်မလိုက်နာမှုတွေနဲ့ relating ဆိုတာပတ်သက်သော offense ဆိုတာကအပြစ်တွေဆိုတော့ဒီပါစိတ်တရားဆိုတဲ့ entitle ခေါင်းစဉ်အောက်မှာလိခါဘုတ်တနည်းပြင် offense ဘယ်နှခုရှိတော့92ဆိုတယ်ပါတော့62ခုအဲ့ထက်မှအခုအကြောင်းပြချက်ဘယ်နှချက်ရှိပါ යි တော့3ချက်ဒီ3ချက်ကြောင့်အပြစ်တွေတင်နေတတဘာတွေကိုသိစေဖို့ရဥတီနေတဲ့နမောနမက်လောက်ချက်တွေပေါ့အဲ့လိုမျိုးတစ်ချက်ဒုတိယကဗုဒ္ဓရဲ့စီမင်းနေတဲ့နော်ဝိနည်းစည်းကမ်းတွေအဆုံးအမတွေကိုလေးစားမှုမရှိတဲ့ချက်အဲ့ဒီဗုဒ္ဓရဲ့ဆုံးမချက်ဝိနည်းစည်းကမ်းတွေမှာပဲဗာပြတာတော့ပေးထားတဲ့လက်ညွန့်ချက်တွေကိုဗာပြတာတော့မလိုက်နာမှုအဲနောက်တစ်ခါသွားအဲပြီးတော့ကမှလည်း Leslie နောက်ဆုံးအနေနဲ့ပြောချင်တာကတဲ့ and relative မှာမြှုပ်ထားတယ် relative to what in this script as in the use of bags sees a row etc while dwelling in the monastery now Leslie နောက်ဆုံးအနေနဲ့အောက်ဆက်ပြန်မယ် in a monastery ဘုန်းတော်ကြီးကျောင်းတစ်ကျောင်းမှာ wine dwelling ဆိုတာကတရင်သုံးနေစင်မှာကျောင်းတစ်ကျောင်းပေါ့တိုင်းကကျောင်းတစ်ကျောင်းနေမှာပေါ့ကျောင်းတစ်ကျောင်းမှာဘုန်းတော်ကြီးကျောင်းပေါ့ဟာမတေးပေါ့ရသေးသင်ကန်းကျောင်းဘယ်လိုကျောင်းမဖြစ်ကောလိပ်ကျောင်းတက္ကသိုလ်ကျောင်းပေါ့တိုင်းကကျောင်းနေပေါ့အများသူငါဆောက်ထားတဲ့ကျောင်းမှာတရင်သုံးနေစင်မှာတဲ့ in the use of bags ဆိုတာအိယာတွေဂရင်နေပေါ့အိယာတွေနေရာတွေဂရင်နေတာအိယာနေရာဂရင်နေသုံးတာနောက်ပြော in the user see ဆိုတာကထိုင်ကုန်နေနော်အဲ့လိုပြောပေါ့ကလေးတိုင်းနေခွေးချီတွေဟိုဟာတွေပေါ့ဒါတွေတောင်းတဲ့နေရာမှာ
In the use of rocks, Rabado, Dingani, a waiter, Dingani, what Nagarani Sadibi, Nagarani, Yakini, body, what I'm really don't any amount. It is easy to assign it to be, I see it. In the use of no other material, the child, those only what don't any yarima. I might look, those only what we are, a yari, Tangoni, Dingani, not Danga, be seated, don't any amount. In this screen, in this screen, Bible says, saying or that doing things that we should tell people, things that, that should be secret or we should impress people. Lulu go like, should be secret. So, do I mess with Lulu? The child to go like, should be secret. So, ပြောမယ်ဆိုတော့တော်တော်သေးသေးပေါ့ရှိုးဝဲတင်တာတွေကိုရှိုးဝဲရမယ်ဆိုတဲ့နော်တင်းဆိုတာရာဝတိကိုဒူးရင်လောက်တာဆိုတာဒါလောက်တာတို့ပြောတာပေါ့နော်ရှိုးဝဲဆရာရှိရင်ရှိုးဝဲရမယ်တော်တော်သေးသေးလောက်ဆရာရှိရင်တော်တော်သေးလောက်ရမယ်ဒါရှက်ဆရာကောင်းတယ်ကြောက်ဆရာကောင်းတယ်လို့မြင်နေရဆိုလည်းပဲဒါတွေကိုမလုံးနဲ့စသည်ဖြင့်ပေါ့အဲ့လိုမျိုးအတိတ်ပဲကိုဒါ နောက်မဆောင်တာတော့လက်လွတ်စပယ်ပြုတာတော့အစင်ခြင်းမဲ့ပြုတာပေါ့သူကစေရင်ဆိုတာကနှုတ်မဆောင်တာဒွင်းဆိုတာကလက်လွတ်စပယ်လုပ်တာအစီအက်ဆိုတာကဒါကြတော့ပြောတာမဟုတ်ဘူးနောက်အဲ့ရအနေနဲ့ဆိုတာကတော့သုံးတာလားပြောတာလားသုံးတာပေါ့ဒါကြောင့်မို့လက်လွတ်စပယ်သုံးတယ်ပြောလို့ရတယ်အစင်ခြင်းမဲ့သုံးတာပေါ့ ສາວເດມຸມຊິເບຕົ້ນແລະສະເລດຕະບໍບໍນາສີກັນມາໄລນາເບຕົ້ນແລະບໍໄດ້ກະປຽສີດີອັນລະປົນຊານမျိုးອັນສະເລດຈິເມດາດີກໍອະເທດໃສ່ຈິນແລະສະເລດຈິນພະຍາ92ອອຟເຟນສ์ແລະປາຊີດີຍາບໍ່ປ່ຽນເຜັດບໍນໍ92ອອຟເຟນສ์ແລະປາຊີດີຍາ92ລະປາລະ92ລະອັນນັ້ນລົດແມ່ນຍາດດີລະ ဘယ်ကျွန်တော်အလို့ရခဲ့တော့ဗရမငယ်တန်းနေဗရမလန်းနေတော့ထောင်ကျက်ခဲ့တာမလားအခုအဲ့62ပါးကိုခေါင်းစဉ်လေးအလို့ပြောနိုင်ခဲ့တော့ခေါင်းစဉ်လေးပဲเนาะတပုတ်ရသေးတယ်နေဦး62ပါးကိုပြောတပုတ်လောက်ကတော့နေဦးပါမင်းမဆိုးပါဘူးเนาะတပုတ်လည်းမဆိုးပါဘူးတပုတ်ကတော့ဘုန်းကြီးရနိုင်တယ် နေသက်ကြီးရပါစိတ်တည်ရင်ဆိုတာနဲ့ပြီးပါပါစိတ်တည်ရနော်ခေါင်းစဉ်လေးတွေပဲဒီလွန်သားကြီးကိုးသနှစ်ပါးသောခေါင်းစဉ်တွေကိုပြောနိုင်တာပြောနိုင်လို့ရှိရင်သင်ငန်းတစ်စုံနဲ့ဓမ္မဘုရားနဝကမ္မတသိန်းချက်လက်ငင်းချိမြချိမြမယ်ဟဲ့လားမင်းအဲ့ဒါတော့တော်ဝါယူကွာ ဘောဝတီတော်သားကြီးလာနောက်မှာမမတော့ဒီလိုသားမင်းရှိရအန်ဆိုင်ရပဲရောက်တော့အန်ဆိုင်ကြီးကနာမကြီးအန်ဆိုင်ကြီးပဲပြီးတော့ဟမ်ဟုတ်လားဖျားနေလားမောက်နေလားဟမ်မလိန်တဲ့နေဘုန်းကြီးဟမ်တောင်းဝင်ခံလားဖျားနေလို့တောင်းဝင်ခံလား စေးတော့ဝက်တော့တယ်စေးကန်းတွေအများကြီးပဲရှင်များများစေးကန်းအကုန်ဓမ္မလေးချင်းဖွင့်တာဟမ်စေးတော့မယ်ဆိုပြီးတော့ဘယ်လိုယုံလို့ရတာမို့စေးတော့မယ်ဆိုတာဟမ်တူပတ်ကြီးဝမ်ပတ်စေးတော့တယ်ဆိုတာပါတော့ဝမ်ပတ်ကြီးဝမ်ပတ်ကြီးမေးတယ်မောင်ဝမ်ပတ်ကြီးတို့ကတို့ရတဲ့အထာတွေနဲ့ယထာတွေနွားတွေမို့တော့တို့ရပါတော့စေးတော့မယ်လို့ပါတော့ဟမ်ဝမ်ပတ်ကြီးလုံးစမ်းမောင် စေကန်သွားတယ်စေတောက်တယ်ဆိုတာဘာကိုပြောတာဝမ်ပတ်ကြီးဟင်အရှင်ဘုရားတို့ရဲ့ဝေါ်တာအရှင်ဘုရားတို့ရဲ့ဒီရှင်နယ်ဒီမှာလောက်လေးဝမ်ပတ်မာပြေသမမကြောက်လေနော်စစ်တပ်တွေရဲ့အုံတော့မှာယထာတွေခွေးတွေနွားတွေနဲ့တုံးတယ်ဘာလဲလာတဲ့
by life, by life, so below. Oh, one by Giroe, signs that log on my wall. Signs that log at Donoma. Sit down, Meru, seek and dwell as a power girl. Hm? Boy, you are my man, sit down, Meru, sit down with you, power girl. เดี๋ยวๆอ่าอืมเสียบรู้ตอดเหรอเสียยีเนี่ยตอดเลยเสียยีเนี่ยตอดเลยเสียไปเลยไม่ตอดปุ๊ล่ะคาลูกคาเลยอืมเสียคาสิล่ะมามาเบจีนี่ตอดลงเสียโหนี่ไม่ก้องเนี่ยคา นี่มากองเนี่ยค่ะนี่มากองเนี่ยค่ะเสียวเสียบายองสิเหรอตะบี้รอดอ่ะอภิวังเลยดาวบ่ได้อภิวังเสียเป็นดาวเลยอืมกูตอดทันละกูรอณีกองลูกตอดบ่ล่ะกูณีกองลูกไม่ตอดบ่นะซุยเหรอแม้แต่ณซุยเนี่ย ดูตอดดําล่ะหึเป้ซะมาอ๋อบะมาอ๋อนะซุยเอชิเมียรุลอกะมาซี้ตอดเลยซะบาบ่ล่ะนิมกองเนี่ยกะตอดดานิมกองเนี่ยกะตอดมามาซี้เวดาอ่อซี้เวยซี้ไสนตัวบ่ยังอะล่ะมามาซี้ไสยังปะระไสนสิโลซี้ไสนําเปียวเปียเลยมาลาเมนเว ลาเมนดาเบล่ะมามาโอ้นี่กากิบะลำมามาเสยสั่นเสกกูปืนน่ะดิบาเสยสั่นดีอยู่เหรอหึดีอยู่เหรอเสยสั่นโหตีโลชิงเนี่ยงานตะซองเนี่ยละวะกรรมสู้จ่าออกมั้ยหึจ้วยโตตอดเสยสั่นโหอาจารย์พญาโหลวันปัดโหลตุปัดโหลมาอ้อมบ่าโหล ไปแล้วอันไซด์โหลဒီမှာအန်ဘတ်တာတို့တွဲမချောင်းတို့ဟိုပါဘယ်လိုဒီဘက်မှာတယောက်ရှိသေးတယ်ကိုဇေရလားညိနေကိုဇေရနော်ကိုဇေကိုဇေစေးဆိုင်နာမည်ကိုပြောစေးဆိုင်နာမည်ကိုတိတိကျတီးလို့ရှိရင်နဝကမ္မနဲ့သင်္ကန်းနဲ့ဆုချမလို့ဇေယိ ကိုယ်စီရဲ့ဟိုဘက်မှာကိုယ်စီရဲ့ဘေးမှာကတ်နေတဲ့ဆရာတော်လေးကတော့ကျင်ညိုဖို့တိတ်ကောင်းတယ်နက်နက်လေးပြရစမ်းဦးတည်လုံးသားသူကတော့စာတမားပေါ့စာပေပညာရှင်လို့ပြောမှာပေါ့ကွာမလို့တဲ့ဆိုင်တော့နော်မိတ်ဆက်တယ်ဦးတည်လုံးသားဦးတည်လုံးသားဘေးနားမှာဘယ်လိုစာပေပညာရှင်နားမှာကတ်နေတာဘယ်လိုလုပ်ပါမိတ်ဆက်ပေါ့ ကိုစေမသိရင်တော့အဲ့လိုပေါ့မသိရင်ပေါ့နော်ကိုစေဟာဘုန်းကြီးတော်မှာလက်မကြည့်တော့မင်းကလည်းဘယ်လိုဖြစ်တာတော့လက်ကြည့်စမ်းဒီကိုကိုစေရောဘာကြီးတောက်တော့ကျမကြီးကောင်းရလားဟင်ဟင်ဦးစေ ဦးစေရအာပြပြလို့ပါဦးစေကျမကြီးကောင်းလားတက်တာပါပြစေးပဲမတက်ဘူးလားတောက်တယ်ဗျာဘယ်ကစေးတောက်တော့မစ္စတာဂရက်တို့ပါတော့တောက်တယ်ကလာလေးကောင်းဗျာမစ္စတာဘစ်မစ္စတာဂရက်အာမြင်လိုက်တာစေးဆိုင်ကပါစေးဆိုင်တော့လာမင်းစေးဆိုင်ရဟိုဘက်က ခန့်တယ်ဆိုတာမသိဘူးဗျဟုတ်လားမှန်ပါတော့တာပါကြီးသေးတော့ကျွန်တော်စေးဆိုင်နေလူတွေတောက်တဲ့စေးဆိုင်ညနေခင်းညာလူတွေတန်းစီပြောတိုးဝယ်တဲ့စေးဆိုင်နေသိပြီဗျသိရင်သင်ငန်းတစုံနဲ့နဝကံမှာဆုချမလို့ဘယ်လောက်လည်းမပြောသေးဘူး
ြောနိုင်တာပြောနိုင်ဘူးဗျာဟမ်ပြောနိုင်တာသိဘူးဗျာဟမ်မသိဘူးဗျာတကယ်မသိရလားမှန်ပါဘယ်သူသိနိုင်တော့အဲ့လိုပဲပြောလိုက်ဘယ်သူသိနိုင်လဲပဲတဲ့တော်စာလေးပြောလိုက်ရပြီကျွေးတို့တော့သိမလားမသိကျွေးပဲသိတယ်ကျွေးပြလိုက်ကျွေးကံကောင်းမှသိရင်ကျွေးမဖို့ရရအောင်ပဲဟမ်ဦးကျွေးသိလားဟမ်ဦးကျွေးပေးစမ်းပါဦးကျွေးတို့ကသမလုံးမနေလာတာကြာပြီဆိုတော့ဘယ်ဟောဦးကျွေးသိလားดีเลยเปียฮะดีเลยเปียติ๋นเปียเปียละมากาวแทจ่อเปียฮะกาวแทจ่อเปียกาวแทจ่อมาๆบ้ารองกาวแทจ่อสั่นเปียเปียฮะสั่นได้มั้ยเปียกาวแทจ่อบ่ายาวน่ะบ่ายาวน่ะอะตุ๊ดดียาวน่ะฮะอะตุ๊ดยาวน่ะอ๋อเอ้ยดียาวน่ะเปียเอ้ยเลยยาวน่ะဘနာကတော့ဝယ်ပြီးတော့မဝယ်ဘူးဗျာဘယ်သူဝယ်ပြီးတာဘယ်သူမှမဝယ်ဘူးဗျာဟမ်ဘယ်ရဆောင်းချောင်းပုံကြီးဖြစ်သွားနောက်ပိုင်းမှာနဲသားတွေဖြူလာဟဲ့လားဟုတ်ပါဟမ်လာပြီးဆက်သားဟဲ့လားဗျာကိုကျွေးယူလာဆက်သားတာရှိတာမရှိဘူးဗျာဟမ်မရှိဘူးဗျာတေချာတော့လာမှန်ပါအဲ့မဆက်သွားလိုက်အဲ့တော့ဒီမှာကြည့်နော်ပြီးတော့ပါပြီဘုန်းတော်ကြီးကျောင်းထဲမှာ wine dwelling ဆိုတာတရင်သုံးနေစင်မှာ in the use of bath ဆိုတာအိယာတွေနော်အိယာတွေဘာတွေတုံးဆဲမှုတွေ sea ဆိုတာကဘာတော့ခုံတွေဘာတွေပေါ့တုံးဆဲမှုတွေ row ဆိုတာသင်္ကန်းတွေတုံးဆဲမှုပေါ့အစားရှိတဲ့ပြည့်အဲ့တော့တုံးဆဲတဲ့အခါမှာ in the creator as ဆိုတာကလက်လွတ်စပယ်တုံးဆဲမှုပြောတာလက်လွတ်စပယ်ဖြစ်တဲ့ ACTS ဆိုတာတုံးဆဲတာပေါ့နော်မောင်ကလေးနေပြက်လက်ပြက်အဲလိုမျိုးကျိုးလက်ကျိုးကွာအဲလိုမျိုးသုံးဆွဲတာတို့ပေါ့ဒိုင်ကုန်နေကျိုးရင်လည်းကျိုးပဲစီနော်ကိုကမဟုတ်ဘူးအဲလိုမျိုးတွေပေါ့သင်ငန်းနေကိုသင်ငန်းမဟုတ်ဘူးပြင်ချင်ရပြင်ဒီလိုမျိုးသုံးဆွဲတဲ့အခါမှာနော်ဒိုင်နဲ့ဆက်ဆက်ပြီးတော့တဲ့ဖြစ်တဲ့အပြစ်တွေပေါ့ဘယ်နှချက်ရှိတုံးဆိုအပေါ်မှာပြန်ဆုပ်မပြတိပြန်ဆက်မယ်ပလားတော့92 orphan ပြောပါတော့အပြည့်ဘလောက်တော့62ပါဒီ62ပါကိုတဲ့เนาะခုနပြောခဲ့တယ် in new marriage ဆိုတာပါတော့တကူချင်းစီခွဲပြီးတော့ဒါရေးထွက်ထားတယ်ဒါကတစ်ချက်ရပြီเนาะဒါကဗဏ္ဍကုမြောက်ဆက်ရှင်တော့ငါးကုမြောက်ဆက်ရှင်ဒီအကြီးသေးလိုက်ပေါ့တိတ်ခါပေါ့တွေကိုပြည့်ညတ်ထားတာနောက်တစ်ခါသွား this is session call but itthe saniya speak of only four offerings rendered to the man that taking food which has not been offered to him the sixth session chaku myo abai chaku mya ganda chaku myo no pinya chat ta ba da cause padi de saniya blo kho ya do padi de saniya lo kho do padi de saniya lo kho de de chaku myo session chaku myo abai ဒါလေးကဟိုအောက်ကသွားမယ် which was not be offered to him ဆိုတာက to him ဆိုတာကအဲ့ဒီရန်ကိုပေါ့ passive point လာမယ် which has not be offered ပေးလူမထားသောရန်ကိုပေးလူမထားတဲ့ပေးလူချင်းမခံရတာပြောတာပေါ့ to him ဆိုအဲ့ဒီရန်တော်ကိုပေါ့ဒါရန်နေအပြစ်ကိုပြောတာရန်တော်ကိုတဲ့ which has not be offered ပေးလူမထားသောတနည်းအားဖြင့်ပေးလူချင်းမခံရသော food ဆိုတာကအစားတောက်တွေပေါ့စမ်းစားတဲ့စားပွဲတောက်ဖွဲ့တွေကိုတဲ့เนาะ to the a mass taking ရန်တဘာကယူခြင်းနဲ့ related to ဆက်နွယ်ပြီးတော့ပတ်သက်ပြီးတော့เนาะ offense ဆိုတာပါတော့ကျူးလွန်လိုက်တဲ့ only for ဆိုတာပါတော့အပြစ်လေးချက်နဲ့ offer ပတ်သက်ပြီးတော့ speech ဆိုတာကပေါ်ပြထားတယ်အဲ့လိုပြောတာဒါကတလုံးချောက်ပြောတာပေါ့ရာเนาะအဲ့တော့ပြန်ပြောကြည့်မယ်ခေါင်းပဋိသေသနိယပဋိသေသနိယလို့ခေါ်တဲ့ the sixth session 6ခုမြောက်တိတ်္ခာပုတ်6ခုမြောက်အပိုင်းဒီမှာတော့တဲ့
Now relating to the matter taking food which shall not be offered to him twin to go which shall not be offer pay lu ma tha to food so ka swan sa de lu dan pwe ya de go de a matter taking yan na ba ka yu yin de nyet pye sa thong chin ne relating to sat nwe to only of only four offerings so ba lo a pye le ye go a pye le ne patat bi a pye le ye go de speaker so ba lo phaw pya tha de so lo pya mya patite tinya so le a mi ne 6 ခုမြောက်ဆက်ရှင်မှာတိတ်ကဘုတ်ဗနဘုတ်ပြည့်ညတ်တာတော့၄ဘုတ်အဲ့လိုပြောတာ four offense ဆိုတာအပြစ်၄ဘုတ်ပဲရှိတယ် only ဒါကကျွန်တဲ့နဲ့မဆက်ဆက်ဘူး relation to တစ်ချက်ပဲရှိတယ်ဗာနဲ့ဆက်ဆက်တာတော့သူများတွေကပေးလူမထားတဲ့စွမ်းကိုစားသုံးတာဒါပြောတာနော်နောက်တစ်ခုသွားabsolution from all these offenses mentioned in these two sections can be operated by a formal confession of the guilty before the sangha. ABSO and UTIO absolution ဆိုတာကအပြည့်ဖြေပေးတယ်။တနည်းဖြင့်အပြည့်မှကင်းလွန်ခွင့်ပေးတာပြောတာ absolution ပေါ့နော်အပြည့်ဖြေပေးတယ်အပြည့်မှကင်းလွန်ခွင့်ပေးတယ်လို့ပြန်လို့ရမယ်။ဒါဖွင့်ထားတာက forgiveness တို့pardon or release or freedom or liberty or liberty no nam mercy or pardon ya bi no ya bi absolution so ka ba ro khwin lut mu da nyet bi pyaw ma so na a pye ma khwin lut mu da nyet bi a ba ma a ba ka du du ba be a pye ma kin lut khwin ba kaung ma de no အပြစ်မှကင်းလွတ်ခွင့်ဘယ်လိုပြစ်လဲဆိုတော့ from all the offense ဆိုတာကအဲ့ဒီအပြစ်တွေအကုန်လုံးပေါ့အပြစ်ကဘယ်နဲ့ချက်တော့အပေါ်မှာပြောတယ်လေးချက် absolutely from all the offense mentioned in these two session ဆိုတော့ in these two session ဆိုတာက session တစ်ခု session တစ်ခုဆိုတာကအပိုင်းတစ်ခုဘာနဲ့ဘာနဲ့ဖြစ်နိုင်တော့เนาะဘာနဲ့ဘာနဲ့ဖြစ်နိုင်တော့in these two session လို့ပြောလာပြီကွာရှေ့မှာဖတ်ခဲ့တဲ့အားနဲ့အခုဖတ်တဲ့အားနဲ့ပြောတာပေါ့ဘာနဲ့ဘာနဲ့တော့ session ဘလောက်နဲ့ဘလောက်နဲ့တော့ session ဖိုင်းနဲ့စနေဖိုင်းမှာကနာမည်ခုနပြောခဲ့တဲ့ဘာတော့ဘာစရိယဆိုတဲ့အမည်ရယ်အခုဟာကဘာတော့စစ်မှာကဘာတော့ဗတ္တိတေသနိယဆိုတဲ့အမည်နှစ်ခုမဟုတ်လားအဲဒါမို့ in these two session ဒီကဏ္ဍနှစ်ခုပေါ့ဒီအပြည့်နဲ့ပိုင်းခြားထားတဲ့ကဏ္ဍနှစ်ခုပေါ့အပြစ်ကရှေ့မှာပြောတဲ့တိုင်းပဲအကြီးငယ်လိုက်ခွဲခြားရတာမလားအဲ့ဒီ section နှစ်ခုပေါ့ section 5နဲ့ section 6မှာမန်းရှင်းဖော်ပြထားတော့ဒါဘွေစည်းအကျင့်တွေပေါ့ဖော်ပြထားတော့နော် promote the offer အပြစ်တွေအကုန်လုံးမှာ absolution မပြတော့ဒီကင်းလွတ်ခွင့်ကိုနော်တင်ပြီးသားအဖြစ်တယ်ပေါ့ခုနကတော့60နဲ့ဘယ်လောက်တော့အရှင်းမတော့ဟာ92ဆိုတာ62နှစ်ပြည့်ပေါ့အပြည့်62ရက်ရယ်နှစ်ချက်ရယ်အခုကဘယ်နှစ်ချက်တော့4ဆိုတာက4ရက်အလုံးပါရင်ဘယ်လောက်တော့နော်66ပါပေါ့66ရက်ပေါ့ဒီ66ရက်ကနေပြီးတော့နော် absolution ဆိုတာဘာတော့ကင်းလွတ်ခွင့်ကို can be obtained ပေါ့ရနိုင်တယ်လို့ပြောတာ can be obtained ကင်းလွတ်ခွင့်ရနိုင်တယ်အပြစ်ကတွေပြီးတော့ဖြေလျှောခွင့်ပေါ့ဝိနည်းဒါဝိနည်းစည်းကမ်းပေါ့ဒါပြောတော့ဒီလောကစည်းကမ်းတွေတောင်ရှိတယ်เนาะအပြစ်တင်တယ်ဒါပေမဲ့ထောင်မကြဘဲနဲ့အဲ့လိုမျိုးပေါ့အရေးယူမခံရဘဲနဲ့အပြစ်ကကင်းလွတ်ခွင့်ရတဲ့အပြစ်တွေရှိတယ်လောကမှာလည်းအပြစ်တော့အပြစ်ပဲဒါပေမဲ့ကင်းလွတ်ခွင့်ရတယ်ဥမာပေါ့သူတို့ဘာသွားဆဲတယ်အဖန်းစီမှချုပ်နှောင်မယ်ဒါပေမဲ့တောင်းပန်လိုက်လို့ရှိရင်အဲ့လိုမျိုးပေါ့သူတို့ကလမ်းကြောင်းပေးထားတယ်ဒီပြစ်ကတွေဘာဖြစ်တော့
နော်ဖရီဒမ်ပေါ့တနည်းပြည့် absolution ရတာပေါ့ကင်းလွင့်ရတယ်အခုလည်းဒီတိုင်းပဲ can be operate ရနိုင်တယ်ဘယ်လိုပုံစံမျိုး by a formal confession of the getter before the sangha before the sangha တန်ခါတော်ရဲ့ရှေ့မှာတန်ခါတော်ရဲ့မျက်မှောက်မှာ august အပြစ်ကိုအပြစ်နဲ့ပတ်သက်ပြီးတော့ a formal confession ဆိုတာကဒီဝန်ခံခြင်းပေါ့ confession ရတာဝန်ခံတာဒီနေ့ formal ဒီနေ့မှာဘယ်လိုပြန်မလဲဆိုတော့နီးလန်းတကြလို့ပြန်လိုက်တနည်းဖြင့်တရားဝင်လို့ပြောလို့ရတယ်အင်္ဂလိပ်စာမှာလည်းရှိရ formal informal ပေါ့တရားဝင်နီးလန်းကြကြအဲ့လိုပြတာ a formal confession ဆိုတာကတရားဝင်လို့ပြောလိုက်နော်တရားဝင်ဘယ်လိုပြန်မလဲနီးလန်းတကြconversion ဆိုဝင်ခံတာဖြောင်းချက်ပေးတာပေါ့အံပါတိတပ္ပအပတိယောအဘိဓမ္မိအဲလိုမျိုးလေးပေါ့အပြစ်ကိုဝင်ခံတယ်အဲ့ဒါကြည့်မယ်ပြန်ပြောမယ်နော် before the sangha တန်ဃာတော်ရဲ့ရှေ့မှာနော် by the form of confession or gifts or okay အပြစ်နဲ့ပတ်သက်ပြီးတော့ကျွန်내ပြစ်တော့မရဘူးဒီခုနပြောတဲ့66ပါးသောအပြစ်တွေနဲ့ပတ်သက်ပြီးတော့ for by the form of confession နော်တရားဝင်တနည်းပြပါတော့တမသမယုကြလေတရားဝင်တနည်းပြပါတော့နီးလန်းတကြစီကန်တကြဝင်ခံခြင်းအဖြစ်တဲ့ပေါ်ပါပြောခဲ့တဲ့ဆက်ရှင်တစ်ခုမှာပေါ်ပြထားတဲ့မှာတော့တင်းရောက်တဲ့အပြစ်တွေရဲ့ကင်းလွတ်ကို can be obtained ဆိုတာပါပြရတော့ရရှိနိုင်တဲ့အပြစ်မှကင်းလွတ်ဝင်ရနိုင်တယ်ပြောတာနေဆက်သွားလိုက်အဲ့တော့ဆက်သွားတော့ဗာပြောလဲဆိုတော့ the seventh session sekhiya gives a 75 instruction to be observed by the man in his daily life for instance how he must enter a village or a town take food in offensively enter a sit room and so on the seventh session sekhiyaစေကိယပေါ့စေကိယလို့အမည်တွင်လဲခေါ်စေကိယပေါ့စေကိယလို့အမည်ရတယ်တဲ့ the seventh session ဘာပြောတော့ခဏဦးမြောက်ကဏ္ဍခဏဦးမြောက်အပိုင်းခဏဦးမြောက်ပြညတ်ထားတဲ့သိက္ခာပုဒ်တွေဒါတွေကလည်းဘာတော့ gives ဘာတော့ဖော်ပြပေးတယ်တဲ့ဘာဖော်ပြလဲဆိုတော့ 75 instruction ဘာတော့85ပါတော့ instruction ဆိုတာကဒါညွှန်ကြားချက်တနည်းဖြင့်လမ်းညွှန်ချက်တနည်းဖြင့်အဆုံးအမတွေပြောတာနော် 75 instruction ဆိုတာက85ပါတော့လမ်းညွန်ချက်တွေဆုံးမချက်တွေကိုတဲ့ဒီ7 section ခုနကမြောက် section မှာဗာပြတော့ gives ဆိုတာဖော်ပြပေးထားတယ်ဘာလို့ဖော်ပြတာလဲဆိုတော့ to be observer ဆိုတာက light na observer ဆိုတာ observing နဲ့တူတယ် ob scr ဆိုတာ observer to be observer ဆိုတာဗာတော့ light na ဘို့ဘာကြောလဲဆိုတော့ by the man ဆိုရန်တပါကဘယ်ချိန်မှာလဲဆိုရင် daily it's daily life ဆိုတော့သူရဲ့နေ့စဉ်ဘဝမှာရန်တပါရဲ့နေ့စဉ်ဘဝမှာပြောတာရန်တပါရဲ့နေ့စဉ်ဘဝမှာเนาะ to be observer ဆိုတာစောင့်စည်းဖို့တနည်းပြလိုက်နာဖို့ရ75 instruction ဆိုတာက85ပါတော့85ခုတော့အရေးတွက်ရှိတယ် instruction ဆိုတာလမ်းညွန်ချက်တွေသိက္ခာပုဒ်တွေကိုဗာပြတာတော့ gift ဆိုတာဖော်ပြပေးထားတယ်ဘလို့ဖော်ပြမယ်လဲဆိုတော့ for instance ဥပမာပြောရမယ်ဆိုရင်ဥပမာပြရမယ်ဆိုရင်လေ how he must enter the village သူဘလို့ he သူက a village ရွာတဲ့ကိုเนาะ how must enter ဘလို့ဝင်ရမယ်ပေါ့ how he must enter the village ရွာကိုပေါ့ရွာတဲ့ကိုသူဘလို့ဝင်ရမလဲဘုန်းကြီးနေပြီးတော့ရွာတဲ့ကိုသွားမယ်ဘလို့သွားရမလဲသင်ငန်းကိုခေါင်းမှုချုပ်သွားမလားသင်ငန်းကြီးချုပ်သွားရမလားစသဖြင့်ပေါ့အဲ့လိုမျိုးဘလို့ဝင်ရမယ်ဆိုတော့ဒါလမ်းညွှန်ချက်ပေါ့ instruction မှာပြန်ဆက်အော်တော့မဟုတ်လည်းပဲအထောင်းဆိုတာမျိုးတဲကိုဝင်တဲ့ကဘလို့ဝင်ရမလဲဒါလည်းလမ်းညွှန်ချက်အမ်ပြီးတဲ့ကတော့မဟုတ်လည်းပဲ not take food inoffensively ပေါ့
နော် inoffensive ဆိုတာကသူကဘာပြောလဲဆိုတော့အပါစင်တော့တဲ့သတိနော်အပါစင်တော့ there is a baby are not causing any harm or offense not causing any harm or offense သူကပြောမှဆိုရင် inoffensive ဆိုတာကအပြစ်မဲ့ပေါ့အပြစ်မရှိအပြစ်ကင်းကင်းတနည်းပြောပြမယ်ဆိုတော့ဟိုနေ inoffensive ဆိုတာကအပြစ်ကင်းဆိုလို့ပြန်နေကောင်းတယ်အဲ့လိုပြန်မရမယ်နော် not causing any harm လို့ပြောတာ offense ပေါ့အပြစ်မရှိတာလို့ပြောတာ inoffensively ဆိုရင်တော့အပြစ်ရှိတာ inoffensively ဆိုတာကအပြစ်ကင်းကင်းအပြစ်မဲ့အပြစ်ကင်းကင်းတနည်းပြပြမယ်ဆိုရင်တော့ဘယ်လိုပြောရင်ကောင်းမလဲအပြစ်မရှိဆိုတာပေါ့အပြစ်မဲ့ပေါ့အပြစ်မရှိအဲ့လိုပြန်လဲရမလားအပြစ်ကင်းမဲ့ဆိုတာရပါတယ်အပြစ်ကင်းမဲ့ဆိုတာတဲ့ take food ဆိုတာပါတော့ how မထက်မယ်နော် how he must take food ပေါ့သူဘယ်လိုစားသောက်တွေကိုလက်ခံရမယ်တနည်းပြဘယ်လိုဆုံးခံရမယ်အဲ့လိုပုံစံမျိုးပေါ့ဆိုရင်ရွာထဲမှာဘယ်လိုသွားလူခံမလဲဒါမျိုးလေးတွေပေါ့ how လေးဆက်လိုက်မယ် how he must take food ပေါ့သူဘယ်လိုယူရမလဲပြောလဲပဲ how the he must enter the sick room a sick room ဆိုတာကဂီလာနာပါ sick ဆိုတာဖျားနာနေတဲ့ပုဂ္ဂိုလ်အရုံးဆိုတာပါတော့အခန်း a sick room ဆိုတာကဖျားနာတဲ့လူရှိတဲ့အခန်းထဲကိုတဲ့ပါတော့ how he must enter ပါပြောတော့သူဘယ်လိုဝင်ရောက်မယ်ဆိုတာတွေပေါ့အဆိုတော့အစရှိတဲ့ဖြစ်ဒီဘယ်လိုပေါက်ရမယ်ကျင်းကျင်ငယ်ဘယ်လိုဆုံးရမယ်သမင်းဘယ်လိုစားရမယ်ဒါတွေပါသိရမလားနော်စပုတ်စပုတ်ပါတယ်နော်အဲ့ဒါငါလည်းရပါတယ်ပေါ့လေနော်မင်းတို့နေပြတာစားရပါရဲ့ပေါ့ဘိုက်တော်ပဲမသိရင်ဦးတိလုံးစားပြီးသွားမေးနော်ဦးတိလုံးကတော့ကျွမ်းနေဦးမလည်းပဲကျမရေမကောင်းနောက်ကဦးတိလုံးတို့သွားဦးမတူပတ်ကြီးတွေသွားကျမရေမကောင်းဦးမစေးဝါလန်ညုံမှုတွေပြေးလိုက်မယ်နောက်ကတိလုံးကြီးနော်ဟုတ်တယ်မလားသူကလည်းသူပေါ့ကွာအာသာချက်အာနေချက်တော့ရှိတာပေါ့ဟုတ်တယ်မလားမောင်စေးနော်သူကစန့်ကျင်ပဲထိုင်နေတာဒါမဲ့တခုတော့တခုတူပါတယ်စေးပညာရှင်နဲ့ဒီဘက်ကပါတော့စာပေပညာရှင်ပေါ့ဟမ် BA အကိုစေးရလား BA ဘုဒ္ဓဆင်းအကိုစေး and global ဓမ္မ foundation for 3 yearဟမ်ဘာဘာမင်းခန့်ကြော်လားပါတော့မင်းထက်တာဟာလားငကြွေဟမ် BA မင်းထက်တာဟာလားကောင်းထက်ဟာလားကောင်းထက်ကြော် BA ကောင်းထက်ကြော်ပေါ့ရပြီနော်နည်းနည်းလေးသွားလိုက်ပြဒီကောင်လေးအပိုက်ကိုအဆုံးသတ်လိုက်မယ်ဒါညီကောင်းလေးပေါ့ဒါဒီဥစ္စာနဲ့ပတ်သက်ညီကောင်းလေးဖတ်လိုက်တော့ These are not treated as offense and no punishment is therefore prescribed for them ဒါကအခုဥစ္စာရဲ့เนาะအခုဥစ္စာဆိုတာပါလဲဆိုတော့ summary section ဆိုတဲ့စေကီးရရဲ့ညီကောင်းပေါ့ These are not treated as offense ဒါတွေကိုပေါ့ဒီသေကီးရသိက္ခာပုတ်85ရက်လားဒါတွေကတဲ့ as offense ဆိုတာကအပြစ်တွေအနေနဲ့ are not tree ဆိုတာကမသတ်မှတ်ဘူးပေါ့ tree ဆိုတာကမဆုံးဖြတ်ဘူးဆိုတဲ့ဆိုပေါ့ tree ဆိုတာကပြုမှုတယ်လက်ခံဆောင်ရွက်တယ်ပေါ့နော်အပြစ်အနေနဲ့မသတ်မှတ်ဘူးဆိုတဲ့ဆိုပေါ့ပါပဲ tree ဆိုတာကနော်လက်ခံတယ်သတ်မှတ်တယ်ပေါ့လှုပ်ဆောင်တယ်
ဆိုတော့အချောင်းလေးပဲပြန်လိုက်မယ်နော် these are ဒီတေကိယတေကဘော85ပါးကိုနော်ကြည့်မယ် as offense အပြစ်တွေနေနေ are not the tree ဆိုတာဒီမှာ tree ကိုပြန်ဒီလိုပြန်လိုက်ဆွေးနွေးစီလည်းရတယ်သုံးဝေဖန်စီလည်းရတယ်စီရင်စီလည်းရတယ်ပေါ့နော် tree ကိုစီရင်လဲဆိုတော့ are not tree ဆိုတာမစီရင်ထားဘူးဒါတွေကိုအပြစ်လို့မစီရင်ဘူးမတတ်မှတ်ဘူးပေါ့အဲ့လိုပြောတာရပြီနော်အဲပြီးတော့ no punishment is therefore prescribed for them တရားဖို့ဒါကြောင့်လည်းပဲအပြစ်လို့မတတ်မှတ်တဲ့အတွက်ကြောင့်လည်းပဲနော် for them အဲ့ဒီသေကြီးသေကဘော85ပါးအတွက်နော် no punishment is prescribed နော်အပြစ်ပေးမှုပေါ့ punishment ဆိုအပြစ်ပေးမှုအရေးယူမှုဒါတွေကိုတဲ့ no prescribed ဆိုတာပါတော့ပေါ်ပြမှတ်ထားဘူးprescribe ဆိုတာက give rule ပေါ့ဥပဒေပြဋ္ဌာန်းတာပြောတာ prescribe prescription ဆိုရင်တော့သူကဥပဒေပြဋ္ဌာန်းချက်ပေါ့နောင်ရှိတယ်ဒါပေမဲ့တခါတည်းရရင် prescription က give medicine လို့ရှိတယ် prescribe မှာဆိုလို့ရှိရင် prescription ဆိုရင်သူကဆေးညွန်ခေါ်တာပေါ့နောက် give medicine ဆေးညွန်တာတကယ်ပြည့်ပြောမယ်ဆိုရင်တော့ဘယ်ဆေးတောက်မယ်ဘယ်ဆေးတောက်မယ်ဆိုတော့ဘယ်ဆေးကိုဘယ်လိုတောက်နော်ဘေယောကပြောမယ်စသဖြင့်ညွန်ကြတာကိုဒါ prescription ခေါ်တာပေါ့ဆေးညွန်လဲခေါ်တာပေါ့နော်ညီကောင်းတော့ the last section is called the an maro adigrana samatha or the means of setting dispute within the sangha there's a 70.2 70.3 ပေါ့ the last section နောက်ဆုံးကန္ဓာခုနကန္ဓာပဲကူပြီးဝိုက်တော့အရှိမမဟုတ်ပါဘူး the 7 session ဒီပြီးဝိုက်မလားခုနကူပြီးသွားပြီအခုဆို the last session ဆိုတာဘယ်နှခုမြောက်တော့ရှစ်ခုမြောက် session ကန္ဓာပေါ့တိတ်ကပေါ့အဖွဲစီကန္ဓာကိုတော့ဒီအဓိကရဏစမထအဓိကရဏစမထလို့တဲ့ is called ခေါ်တယ်ပေါ့အော်တော့မအဲ့လိုလည်းမပြောချင်လည်းပဲ the means of setting dispute within the sangha အပြောင်းပြန်မယ်ဆိုရင်ဒါဘာသာပြန်တာဝိသေသစံဃာတန်ဃာတွေရဲ့အတွင်းမှာတန်ဃာပေါင်းမှာ or certain set dispute ဆိုတာငင်းကုန်မှုတွေကို certain ဆိုတာကငိမ့်စေတဲ့ certain ကိုဒီမှာခွာရတဲ့သူတွေမစတိ certain တော့ပြနေပြာ settle ပြောတာ settle ရော settle လို့ခေါ်မယ်နော် certain dispute ဆိုတာ within the sangha within the sangha တန်ဃာတော်အတွင်းမှာ dispute ဆိုတာကနော် dispute ဆိုညင်းကုန်မှုပေါ့ agreement တို့ disagreement argument တို့ disagreement ပေါ့ညင်းကုန်မှုတွေတန်ခါထူကြမှာညင်းကုန်မှုတွေကိုတဲ့ all settling ဆိုတာ settling ဆိုတာကငိမ့်စေဖို့ရာနဲ့ the means ဆိုတာကဆိုလိုချက်ပေါ့ငိမ့်ဆိုတာကိုဆိုလိုတာတန်ခါထူကြမှာညင်းကုန်မှုတွေရှိတယ်ဒါတွေကိုအဓိကရဏဆိုတာဘာပြောတာငိမ့်စေမှုလို့ခေါ်လို့ရတယ်နောက်ဆုံး session ဒါကပါတော့အဓိကရဏသမထဒါတွေကဘယ်လောက်ရှိလဲဆိုရင်သဲစာ7 of the ဒီပေါ့အဓိကရဏသမထ9ပါးရှိတယ်ဆိုတော့9ပါးကြတော့များသွားပြီเนาะနောက်နေ့မှဆက်မယ် Get that so for today ပါဗျာ see you အပ္ပရာ same time ပါဗျာ